Toyota Avanza နဲ့ Rush ဒီကားရွေးတင်လေဗျာဆိုတော့နှစ်ခုကအဲ့နှစ်စီကမတူတဲ့ကားနှစ်စီဖြစ်တယ်တစ်ခုကကျတော့ compact SUV တစ်ခုကကျတော့ MPV ဒါပေမဲ့သူက9ရောက်စီးချင်းတူတယ်engine power ချင်းနဲ့တူမယ်သူကျွန်တော်စိတ်တယ်1.5ကို200 VE engine နဲ့လာလိမ့်မယ်နှစ်စီးလုံးပါလေစီစားတာချင်းလည်းတူပဲဖြစ်ပါ engine power တူတဲ့ဒါပေမဲ့ဟိုကောင်က Avanza တဲ့ Rush ကကျတော့အကောင်နဲ့ပိုကြီးရဲ့ weight နဲ့ပိုလေးတယ်အတွက်ကြောင့်သူကတော့မြို့ရင်းမှာဘာသာနဲ့နည်းနည်းလေးစီပို့စားလိုက်တယ်ဒါပေမဲ့တိတ်မပေါ့ဘူးပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်အနေနဲ့ရွေးချက်ဖို့ကျတော့မိတ်ဆွေကဘလူနီယာတွေတွားတတ်တာလေးပေါ့Rush က ground clearance ကအမှန်စားနဲ့ပုံမြင်တယ်220ထင်တယ်220 mm လောက်ရှိမယ်ဆိုတော့ဒီကောင်ကကျွန်တော်တို့စိတ်ထင်တော့နောက်ဘင်းရက်ဖြစ်တယ် rear wheel နော် RWD ဆိုတော့ကျွန်တော်တို့Avanza တက်ဆိုင်လန်ဒန်နဲ့ကျန်းတဲ့နေရာကိုတွားတက်တယ်တခါကလေး highway တွားတက်တာနည်းနည်းလေးရှိတယ်ပေါ့လေအဲ့လိုမျိုးလေးဆိုတော့ရလိမ့်မယ်ဒါပေမဲ့လည်းကျွန်တော်တို့ off road ကြီးတော့ရုံးနိုင်တဲ့ကားမျိုးပေါ့ဟုတ်ဘူးသူ့ရဲ့ engine power သူ့ကားဝိတ်နေရတော့နည်းနည်းလေးမောင်းရတာနည်းနည်းလေးအီးရလို့ကျွန်တော်အတွက်တော့ခံစားရတယ်ဒါပေမဲ့လည်းအဆင်ပြေလားဆိုတော့အဆင်ပြေတယ်အဲ့မှာမဟုတ်ဘူးကျွန်တော်တို့က highway တွားတာနည်းတယ် highway တွားလို့လည်းရတယ်ပေါ့လေဒါမျိုးလည်းနဲ့မှလည်းကျွန်တော်တို့အဲ့ MPV လေးကတော့ကျွန်တော်မိသားစု family type ကိုပို့ပြီးတော့အဆင်ပြေတယ်ဖုန်း3တန်းလေးလည်းဖြစ်တယ်ပေါ့ဗျာလွယ်လွယ်ကူပြောရင်ကျွန်တော် Artica Type 2ကိုပေါင်းတဲ့တိတ်မထူးခြားနာတဲ့ဟိုလည်းကျုပ်ပဲဒါပေမဲ့ကျွန်တော်ရဲ့ personal အရဆိုရင်ကျွန်တော် Artica နဲ့တိတ်ပို့ကြိုက်တယ်ဒါပေမဲ့Avanza နဲ့ဒီမှာ Rush နဲ့ရှင်းရတာဟာမျိုးရှိရတော့အဲ့အကြောင်းကိုကျွန်တော်ပြောတာပေါင်းတယ်ကျွန်တော်အနေနဲ့ကတော့မိတ်ဆွေတို့ကကလီမာခရီးတော့တက်တာနဲ့လူနာမှာသွားရတယ်ပဲရွေးချယ်ရမယ်ရုပ်ပိုင်းဆိုင်ရာအရာတွေရွေးချယ်ရမယ်သူကယောက်ျားလေးလားယောက်ျားလေးဆိုတော့ SUV တိုက်ချက်တာပုံများတယ်အဲ့တော့ compact SUV တိုက်ကိုသုံးမယ်ဒါမှမဟုတ်ဘူးကျွန်တော်တို့အသက်အရွယ်ဖြစ်သွားပြီ40ပတ်ချတယ်ဒီမိသားစုတွေဘာညာရှိရဲဆိုရင်Avanza C ဒါမှမဟုတ်သမီးတွေဆိုရင်Avanza Cဒါမျိုးပို့ပြီးတော့အဆင်ပြေတယ်ချို့လူတွေလည်း SUV တိုက်ကိုကြိုက်တာရှိအဓိကတော့ဗျာနောက်ခုလုံးကတိတ်ဘာမှတိတ် engine power တွေပါတယ်တိတ်ဟွာဘူးဂီယာတွေလည်းအတူတူပဲအားလုံးအတူတူပဲtop speed တွေဘာညာအားလုံးအတူတူပဲအဓိကကိုသုံးမဲ့ပုံမှာမြည်တယ်ကိုတစ်ခါတင်မှာဗျာလမ်းလေးနည်းနည်းဆိုးတဲ့နေရာတွေနည်းနည်းလေးပဲရမှာနော်အရင်ကျင်းတဲ့ဥစားတော့ကျွန်တော်နည်းနည်းတော့ကြာမှာထင်ဘူးအဲ့တော့ engine power လည်းသေးတယ် 1.5 ဖြစ်တဲ့အတွက်ကြောင့်အဲ့တော့ကိုကလမ်းနည်းနည်းဆိုးတဲ့နေရာတွေတွတ်တယ် highway တွတ်တယ်ဆိုတော့ကျွန်တော်အနေနဲ့ compact SUV တိုက်ဖြစ်တဲ့ Rush ကိုရွေးပါဒါမှမဟုတ်မျိုးရင်းနဲ့မှာမိသားစုနဲ့စီးကျင်နေဆိုရင်တော့Avanza ကိုရွေးပါကျွန်တော်အနေနဲ့အဲ့လိုပဲပြောချင်ပါတယ်